ထမင်းစားပါမယ်ငပီတောင်းလေးရှင်ထည့်ပြီးတော့နေပါမယ်ရှင်ဒါတော့ဝတ်သားအနှစ်တွေပါနေပါပြီလက်ဆေးပြီးသားနော်လက်သွားဆေးပြီးတော့ဇွန်းနဲ့စားမယ်ခဏစောင့်ပြီးနော်ကဲလက်ဆေးပြီးတော့ပြန်ရောက်ပါပြီစားပါအောင်ရှင်စပြင်းကိုလည်းကျွတ်တခွားလေးတမယာတီနဲ့တုံ